ဆောက်လီမြတ်ရဲ့အတန်ချန်နယ်ကိုအားပေးကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ဘရလောကဇလန်းလေးတွေကိုတင်ဆက်ပေးရမယ့်အချင်းကိုရောက်ရှိလာခဲ့ပါခင်ဗျာ။ဒီကနေ့ညမှာတော့စာရေးဆရာလေးရဲ့ပန်းအင်လာရှုရဲ့ကျောင်းမက်ဖျော်ကောင်းမဲ့ဘရလောကဇလန်းလေးကိုရွေးချယ်တင်ဆက်ပေးလိုက်ပါရခင်ဗျာ။ဟုတ်ကဲ့ဇလန်းလေးနာမည်ကတော့ရောပြက်ကြီးကမင်းမပြူ။ဟုတ်ကဲ့ပါခင်ဗျာဇလန်းလေးကိုမတင်ဆက်ခင်မှာကျွန်တော်ရဲ့ channel လေးကို subscribe လုပ်ခဲ့ပြီးတင်ဆက်သမျှအားလုံးသိရှိနိုင်အောင်လေဘေးကခေါင်းလောင်းလေးကိုနှိပ်ခဲ့ပြီးအားပေးခဲ့ကြပါအောင်ခင်ဗျာ။ဟုတ်ကဲ့ဇလန်းလေးကဒီလိုဗျာ။အမလေးလှုပ်ကြပါဦး။နားလားကြီးအမေကြီးတည်ရတော့မယ်ထင်ပါရဲ့တော်။မင်းຫນွေကြီးအားလေးနဲ့ထည့်ညီလိုက်အောင်ကလေးရခေါင်းမြင်နေရပြီ။မင်းຫນွေတယောက်မိမိရဲ့လောကတွေကိုပထမအိုးဆုံးရောက်လာမယ့်ကလေးအတွက်ဒေမင်းနဲ့လွန်ဆွဲနေရတဲ့အလားကြီးစော်တဲ့ပင်မဆင်းရဲခြင်းကိုခံစားနေရပါတယ်။ရော်ရင်းကကိုဝင်တဲ့တိုင်ကိုချောချောရှူရှူမွေးပြလာခဲ့တဲ့လက်ဆွဲတဲ့လက်တဲ့ဒေါ်တောင်းရင်လည်းမိနွယ်နဲ့ကြမှာချွေးတီးတီးကြနေပါတော့တယ်။မိနွယ်မှလည်းညှစ်လိုက်အားကုန်တော့လိုက်နဲ့တခြားတစ်ချင်မျက်ဖြူပြန်လှမ်းပြီးတော့တတိလူချင်းတလို့ဒေါ်တောင်းရင်စူးစားပန်းစားကိုညင်းနေရှာပြီးမှလည်းကလေးမှတက်မလာသေး။မိနွယ်ရဲ့ခင်မုန်းဖြစ်သူဒိန်းအောင်ကတော့လိုက်ကချတာတဲ့ပြင်းရင်တကားအခန်းရှိမှာခေါတုတ်ခုတ်ပြန်ရှောင်းရင်အင်ကူလီမာလာတုတ်ကိုမန်လာမာလာမသိယွတ်နေရှာပါတယ်။ခြေပြောင်းလက်ဖျားတွေကလည်းအေးဆန်နေပြီးတော့ညာဘက်လက်ကိုဘေဘက်လက်နဲ့ဆုပ်ဘေဘက်လက်ကိုညာဘက်လက်နဲ့ဆုပ်ရင်းနဲ့စိုးရင်စိတ်လို့ရှာလို့နေပါတယ်ဘေယဘေယဒီကလေးလေးလူလောကကိုအမြန်ရောက်လာပါစေမိညိုလည်းကျမ်းပါပါစေစိတ်ထဲကလည်းဒီလိုရေရွနေပါတယ်အခန်းထဲစီမှာစနီးဖြစ်သူမိညိုရဲ့အော်ဟစ်ညင်းညူတဲ့တွေကလည်းသူ့ကိုနာကျင်စေတယ်ဘာခင်တယောက်ဖြစ်ဖို့အရေးမှလွယ်ကူတာတော့မဟုတ်ထိုနည်းအတူမိခင်တယောက်ဖြစ်ဖို့ရမှလည်းမိမိရဲ့ရင်သွေးကိုအသက်ရှင်စေဖို့မိမိအသက်ကိုရင်းထားရသေးတယ်တဲချိုင်းမြေကိုကြိုးခင်ထားရတဲ့အလားအဲ့ဒီမိဘွားချင်းကအချို့သောမိခင်လောင်းတွေအတွက်စိုးဝါလာပါတယ်။ဒါကြောင့်မွေးသမီးခင်တွေတက်ရှိထင်ရှားရှိနေစမှာယိုတီလေးစားဂယူးဆိုင်ချစ်ခင်တင်မှာကြောင့်အချင်းအတန်ကြာတဲ့အတိုင်းမိနေမှာမိမဖွားနိုင်သေးပါဘူး။လက်တဲကြီးဒေါ်တောင်းရင်မှလည်းဒီတက်စိုးလာပါကကလေးရုံမိခင်အတွက်ပါအန်ရရှိလာနိုင်တာကိုရိတ်စားမိရမို့အခန်းထဲမှာထွက်လာပြီးတော့သိန်းဟောမိမိမကမွေးရဖွားရခက်နေတယ်ကွယ်ဗျာကျုပ်ကိုကူညီပါအရေးတော့ရေကျုပ်ဘာလို့ပြရမလဲဒိန်းအောင်လည်းမိနွယ်မွေးရခက်နေရကိုကြားရတော့ပြရခက်နေပါပြီအေးငါတနေ့ကတောင်းတော်ရောက်ဘက်မှာမြေကတူနာပြုစီယာမာရောက်နေရကြတယ်သွားပြင်နာပိုးအစင်ပြင်းမဲ့ထင်တယ်သူတို့ကခိမိစီဝါကရိယာရှိတယ်တောင်းတော်ရောက်ကအသွားပြောင်းနှစ်နာရီလောက်ကြာမှာဗျငါကြည့်စီစဉ်ထားမယ်မင်းသာစီယာမာတွေအမြင်သွားပြင်ချင်အချိန်ကည၈နာရီပဲခွဲလို့တော့မယ်တဲအောင်တို့ထန်းနေပင်ရွာမှာတောင်သာရွာအထိတနားရီနီးပါကြောင်းတော့ရပါတယ်။အသွားပြင်စူပါကနှစ်နာရီခန့်ကြာပါလိမ့်မယ်။ဒါပေမဲ့လည်းအခုကမဖြစ်တော့တဲ့အချိန်ဒီမို့တဲအောင်လည်းအိမ်ရောက်ဆင်းပြီးတော့သူ့ရဲ့လဲကိုပြင်ပါတော့တယ်။အဲ့ဒီအချိန်မှာတဲအောင် channel ကိုလူတစ်ယောက်ဝင်လာတယ်။တဲအောင်ရဲ့ငွေချင်းမြတ်တာဆိုတဲ့ကာလာသားတစ်ယောက်ပါ။တဲအောင်ညာကြီးလဲတွေဘာတွေပြင်ပြီးဘယ်တော့မလို့တော့ကွာ။အေးကွာငါမိမမင်းနဲ့မွေးဖွားရခန့်နေလို့တောင်သာရွာကတူနာပြုစီယံမာကြီးတော့ပြင်မလို့ကွာ။ဟာဒါဆိုငါလေးလိုက်ခင်မေကွာမင်းလိုက်လို့ဖြစ်ပါမလားအချိန်ကလေးလင့်နေပြီနောက်ပြီးကြီးခင်မင်းကိုစိတ်ပူနေငါဘာမကောင်းရှိလိမ့်မယ်လိုက်ပါနဲ့ကွာဒိန်းအောင်ကြပြီမယ်လေမျက်တာမှာတော့ရေးကြီးကြီးအမူရနဲ့စိတ်မပူစမ်းပါနဲ့ဒိန်းအောင်ရငါလေးမင်းမိမမီးဖွားတော့မယ်လို့တရင်ချကြချင်းပြေးလာခဲ့တာနောက်ပြီးတော့အမေကမှားလိုက်တယ်လိုရာအကုန်ကူညီပေးပြီးမှပြန်ခဲ့တယ်အဲ့တော့မင်းဘာမှစိတ်ပူစရာမလိုတောင်းသာရွာကိုငါဘာလိုက်ခင်မေဒိန်းအောင်သိအောင်လေတားမြရတာတကြောင်ညာကြီးမင်းကြီးမိမိလေအဖော်လူတာကတကြောင်မို့အေးကွာလိုက်ကျင်သမားဆိုလေလိုက်ခဲ့ကွာဆိုပြီးတော့သာပြောလိုက်ပါတော့တယ်တယောက်အကူညီလိုချင်းတယောက်ကူညီရတာမိတ်ဆွေကောင်းလေကျင်းတုံးပဲကဲနောက်ကြနေပြီလေသွားရအောင်အေးလဲဘော်တဲ့မြက်တာလေလဲဘော်ကိုဆွေကနေခုန်တက်လိုက်တော့သိအောင်ကနွားနှကောင်ကိုကျိန်တုတ်ပြီးတော့သူတို့ခြံဝင်းထဲမှာခတ်ထုတ်ထုတ်ထွက်ခဲ့လိုက်ပါတော့တယ်တောင်တော်ရွာကသားဖွားစီယမတွေကိုပင်းဖို့ကအရေးကြီးနေမှာဟုတ်ပါလားလေကိုစင်မနစ်ကအပြင်းနေပြီးမကြမိပါပဲ။သိန်းအောင်နဲ့ညက်တာမှာသူတို့ကိုယ်ပိုင်ရွာလေးဖြစ်တဲ့ထန်းနေပင်ရွာကိုအတော်ဝေးဝေးမှထားရင်နိုင်ခဲ့ပါပြီ။တောင်သာရွာရောက်ဖို့အတွက်ကိုတော့ကြားထဲမှာကရင်လူမျိုးတွေနေထိုင်ခဲ့တဲ့တက်ကဲဝဲရွာဆိုတာရှိပါတယ်။အခုတော့မရှိတော့ပါဘူး။ဘာကြောင့်လဲဆိုတော့အဲ့ဒီတက်ကဲဝဲရွာလေးကနာခင်မုန်တိုင်းတက်ခဲ့တုန်းကတရွာလုံးနှီးပါတည်ကြည်ခဲ့ရတာကြောင့်ပါ။ဒါကြောင့်အခုတော့အဲ့ဒီရွာကလေးမှာရွာပြက်အဖြစ်သာရှိနေပါတော့တယ်။တရဲတစီမိတ်ဆော်ရဲ့မြူးတူးတဲ့နေရာလိုလေအများကသမုတ်ထားကြတယ်လူပေါင်းရာကြီးအသက်ဆုံးရှုံးခဲ့ရတဲ့အဲ့ဒီနေရာကတရဲတစီအချောက်ကျင်းလာတာမှာအထူးဆန်းတော့မဟုတ်ပါဘူးအဲ့ဒီတက်ကဲဝဲရွာပြည့်ကြီးရဲ့ဂုံတရင်မှလည်းကြီးမားလာတယ်လို့
ညာကင်းညက်နေသွားဖို့မပြောနဲ့နေကင်းကြောင်တော့ပဲတယောက်တည်းနေယောက်တည်းမသွားရေးကြပါဘူးအခုသေးအောင်နဲ့မြတ်သားမှာတော့ဇောတစ်ခုကြောင့်အဲ့ဒီနေရာကိုဆိုင်းဆိုင်းမြတ်မြတ်ကြီးရောက်ခဲ့ကြပါပြီညာကလည်းမောင်မိုင်လုံးအားကြီးနေရမို့အဲ့ဒီရွာပြည့်ကြီးစီကိုရောက်လို့ရောက်မယ်မသိသေးအောင်မှာနွားနှကောင်ကိုကျင်းနဲ့တူရင်တူရင်နဲ့မြတ်သားလည်းထိုးနေအတူပါဒါပေမဲ့သူတို့နေရောက်အဲ့ဒီတက်ကဲဝဲရွာအဝင်းသားရောက်မှာစတေရှိုးတွေမှာဖွင့်တဲ့လော့စပီကာဓာတ်ဆက်အတန်တွေကိုစတင်ကြားလာပါတော့တယ်ဟာသေးအောင်ရှင်နဲ့ပွဲတင်ကြရဲဟာအေးဟုတ်တာဒူးရနဲ့တောင်းတော်ရောက်ချောင်းမှာပွဲရှိရလို့မကြမ်းမိပါဘူးနည်းနည်းတော့ဆက်သွားကြည့်ပါလားဒါမှဒူးလည်းပါဆိုတော့သိရတာပေါ့မြတ်သားဒီလိုပြောတော့သိန်းအောင်လည်းလဲကလေးကိုခတ်ထုတ်တော့နှင်ခဲ့လိုက်ပါတယ်မြတ်သားပြောတယ်လို့ပဲအဲ့ဒီစတေရှိုးလို့အငိမ်ပွဲလို့အတန်တွေနဲ့နင်းလာတဲ့အခါမှာတော့လမ်းပေါ်မှာလူတစ်ယောက်စာနှစ်ယောက်စာကိုတွေ့လာရတယ်ဝေကောင်းစားလာတွေကိုဝေးစင်ထားကြပြီအဲ့ဒီအတန်လာစီကိုဥတီသွားနေကြတဲ့လူတွေမှာထူးခြားမှုကိုယ်စီရှိနေကြပါတယ်အဲ့ဒီအရာကအခြားတော့မဟုတ်သူတို့မှာဝေကောင်းဆက်လာတွေကိုဝစ်စင်ထားပြီးမလဲပြုံးချင်းရေချင်းအလေးမရှိမုံတီတီမုံကုတ်ကုတ်မျက်နှာထားတွေနဲ့ခေါင်းတွေကိုစိုက်ကစိုက်ကရှောက်သွားနေကြပါတယ်။သင်းရုံနဲ့မြက်သားလည်းသူတို့အမူအရာတွေကိုကြည့်ပြီးတော့စိတ်ထဲမှာတော့တိတ်သဘောမတွေ့လာပါဘူး။သူတို့လည်းဘာရေးကြောင်းမှမသိအဲ့ဒီအတန်တွေကညွတ်ယူဖန်းစားနေအလားတွိုင်းတွိုင်းမှာပွဲစည်းရုံးတစ်ခုကြီးစီကိုရောက်သွားပါတော့တယ်။အကျော်ရောင်းသူတွေပေါင်တင်ဝါရောင်းသူတွေအစားရှိသဖြင့်ဈေးရောက်နေကြသူတွေကိုလည်းတွေ့ကြရတယ်။ဒိုးတန်အောင်အဲ့ဒီလူတွေမှလည်းရည်ကြီးပြုံးခြင်းမရှိကုလိုကူသာခေါင်းငိုက်ဆိုက်ပြီးတော့လုံနေကြပါတယ်ဒါတွေကိုကြည့်ပြီးသင်းအောင်နဲ့မျက်သားလည်းကြောချင်းလာပါတော့တယ်ထိုနေ့အတူပဲစတေးခုံပေါ်မှာပြက်လုံးပြက်နေတဲ့လူရှင်တို့ဤသမကအောက်မှာထိုင်ကြည့်နေကြတဲ့လူပရိသတ်တွေကပါမျက်နှာသေးကြီးတွေနဲ့ထိုင်နေကြတာမို့သင်းအောင်လည်းမျက်သားရည်ဒူးကိုတစီအချုပ်ခံနေရပြီထင်နေဟာဆိုပြီးတော့ပြောလိုက်ပါတော့တယ်ဟုတ်တယ်ဟာဒီလူတွေကြည့်ရတာတာမန်လူတွေနဲ့လည်းမတူရည်လည်းမရည်ပြုံးလည်းမပြုံးနဲ့ဒီအခါမှာသိန်းအောင်လည်းတစုံတရာကိုစဉ်းစားမိတော့ပါတော့တယ်။မြတ်သားခုတို့ရောက်နေတာတန်းနပင်ရွာနဲ့တောင်းတော်ရောက်ကြကတက်ကေဝဲရွာမဟုတ်လား။ဟုတ်ဟုတ်တယ်သိန်းအောင်။ငါတို့တက်ကေဝဲရွာနင်းနမီထဲကိုရောက်နေတာပဲကွာ။ဟာဒါဆိုဘယ်ဖြစ်မလဲကွာ။တို့ဒီနေရာကအမြင်သွားကြရအောင်။သိန်းအောင်လည်းဒီအခါမှာကြောက်စိတ်တွေဝင်လာပြီးတော့အဲ့ဒီဘွဲစီတန်းကြီးတစ်ချောင်းလဲကိုအပြင်းနေလိုက်ပါတော့တယ်။ဂန်ကောင်းတာကအဲ့ဒီလူတွေမှာသူတို့နှစ်ယောက်ကိုအန်ဒီရဲ့တစုံတရာမှမပြူကြခြင်းပဲဖြစ်ပါတယ်။တက်ကေဝေရောအနေနဲ့မိကိုလုံလာတော့မှာပဲ။သင်းအောင်နဲ့မြတ်သားလည်းတပြင်းကိုစီချနိုင်ကြတော့တယ်။ဒေါ်သေးရောပေါ့သင်းအောင်ရ။အတိမြန်ပြီလို့ပေါ့။အေးငါတို့ကိုဂုံချိုးမတက်လိုက်တာကံကောင်းပဲ။ငါလည်းဒီရွယ်ပဲကြီးရောက်နေမယ်စောစောကမသိလို့ပေါ့ကွာ။သင်းကြကြဘယ်နေပါမလဲ။သင်းအောင်နဲ့မြတ်သားလည်းတယောက်တစ်ပေါ့ပြောဆိုနေကြရင်မှဘဲချင်းတော့ရှိပြီလည်းမသိဘူးကွာ။ငါမင်းမအစင်ရောပြေးပါမလား။သိအောင်လေဒီလိုရေးရရင်ခီးဆက်ခဲ့လိုက်တော့တယ်။ညာကနဲ့တဲ့နဲ့လာတယ်လို့အမောင်တူးကလည်းလွန်စောအကြီးတင်လာပါတယ်။မြတ်သားမှာတော့ချောင်းတော်တို့ဓမီးကြီးနဲ့လဲလဲပြောက်မတော့အောင်ထုံးပေးနေရရှာတယ်။သူတို့လဲကလေးမှာတော့တုံလန်းလေးအတိုင်းဘဲညာရင်းထုတ်လျက်တောင်းတော်ရောက်ကိုရောက်ဖို့တိတ်ပင်မလို့တော့ဒါကိုလဲမောင်းနေတဲ့သိအောင်သိပါတယ်။ဒါကြောင့်လဲအဲ့ဒီတောင်းတော်ရောက်ကိုရောက်ဖို့သူစိတ်လုံးနေမိတယ်။ဒါပေမဲ့လဲကုလက်တနေရအရောက်မှာတော့ဒီအမောင်ရင်တို့နေပါဦးကွယ်လေအနောက်ဘက်စီမှာထပ်ပေါ်လာတဲ့အဲ့ဒီအတဲ့ကြောင့်သင်းအောင်လေနွားနှဖားကျုပ်ကိုတန်ကနေဆွဲလိုက်ပါတယ်။နွားရည်လေရွက်သွားပြီးမှမြက်တာမှာချောင်းတော်တို့တမေးကြီးနဲ့အတန်လာရကိုထိုးကြည့်လိုက်တယ်။အတန်ပါရှင်ကအသက်60ကျော်အဖိုးကြီးတယောက်။သင်းအောင်အဖိုးကြီးတယောက်ပါလားဟာ။အေးရညာကြီးမင်းကြီးဒီတော်လန်းထဲမှာတယောက်တည်းရှိနေပုံထောက်ရင်လူတော့မဟုတ်တော့ဘူးကတစီပဲဖြစ်မယ်။သင်းအောင်လေဒီလိုပြောရင်လည်းနွားရည်ကိုချိန်ထိုးလိုက်တော့လေမတည်းအီးနဲ့စတင်ရွေးရှာပါတော့တယ်။ဒီကသူတို့လဲအနောက်မှာအဖိုးကြီးကလည်းမောင်ရင်တို့မောင်ရင်တို့ဦးလေးရတစီမဟုတ်ပါဘူးခွေလဲကြုံလိုက်ချင်လို့ပါခွေဟိကောတစီမဟုတ်ဘူးလေဟာမြတ်သားကပြောလာတော့သင်းအောင်လဲလဲကိုတဖန်ပြင်ရင်လိုက်ပြီးတော့အဖိုးကြီးအလာကိုစောင့်ပေးလိုက်တော့တယ်အဖိုးကြီးလည်းသူတို့လဲအနာကိုတဖြည်းဖြည်းရှောက်လာရင်လေဦးလေးကလူသားစစ်စစ်ပါတရေတစီမဟုတ်ရပါဘူးခွေဟိုဘက်ရောကိုဆေးကူပြီးအပြင်မိုးချုပ်သွားလို့ပါခွေဆိုပြီးပြောလိုက်တော့သိအောင်နဲ့မြက်တာလဲအားနာသွားကြတယ်။ဟုတ်ကဲ့လေးလေးကျိုးတို့လည်းညာကြီးမိုးချိုးစတော့စေမရှိပါနဲ့နော်။ရပါရဲ့ခွေငါကျိုးတို့နေရာမှာအပားဆိုရင်လည်းဒီလိုပဲဖြစ်မိမှာ။အဲ့ဒီအဖိုးကြီးမှလွေကြီးတလုံးကိုဘေးတမ်းမိလွေထားကြဈေးစရာကြီးတူဖြစ်လိမ့်မှာကိုတော့အတက်ခံမယ်လို့ရပါတယ်။မြက်တာလဲလဲဘူကခက်သက်သက်ဆင်းလိုက်ပြီးတော့လာလာလေးလေးလဲဘူကိုတက်ပါ။ဆိုပြီးတော့အဲ့ဒီအဖိုးကြီးကိုလဲဘူတွဲတင်ပေးပါတယ်။လူသားစစ်စစ်တယောက်ဖြစ်တဲ့အတွက်အဲ့ဒီအဖိုးကြီးကိုမြက်သားတယောက်ထိကင်လို့ရပါတယ်။တရေသိစီဇလန်းတွေကလို့အဖိုးကြီးအသားကြီးမှလည်း
အေးဆက်တောင်းတင်းမနေပဲပကတိတာမဲလူတယောက်ပါလေလေးရဘယ်ကိုသွားမလို့လဲဗျာရှိတပြားလောက်ပါပဲဦးလေးလည်းညနေခင်းကရှောက်လာရတာဘန်းလာပြီငါတူလို့သူတို့ကောင်းလေးနဲ့တွေ့ပြီလို့သာပေါ့ရပါတယ်ဗျာကျို့တို့လည်းတောင်းတာဘက်ကိုသွားမှာဆိုတော့လမ်းတင်တာပေါ့ဗျာစသဖြင့်တယောက်နဲ့မျက်တာလဲအဲ့ဒီအဖိုးကြီးကိုစကားတပြောပြောနဲ့လဲကိုခက်သက်သက်နင်ခဲ့လိုက်ကြပါတော့တယ်10မိနစ်ခန့်သွားပြီးနောက်မှာတော့နှစ်ထပ်ပြင်တော်အိမ်မဲကြီးတအိမ်စီကိုရောက်ခဲ့ကြပါတယ်ငါတူတို့ရောက်ပြီဟုတ်ဟုတ်ကဲ့ဗျာတယောက်လည်းလဲကိုရက်တင်လိုက်တော့မြတ်တာကအဲ့ဒီအဖိုးကြီးကိုလဲပေါ်မှာတွဲချပေးရပြန်တယ်ဂျေဇုတင်ပါတယ်ငါတူတို့ရဲ့ရပါတယ်ဗျာကျုပ်တို့လည်းသွားစရာရှိသေးလို့ခွင့်ယူပါအောင်လေးလေးဒီကအဖိုးကြီးလည်းနေကြပါဦးငါတို့ရဲ့အိမ်နဲ့ခဏလိုက်ခဲ့ကြပါလားလိုက်တော့လိုက်ချင်ပါတယ်ဗျာကျုပ်တို့လည်းတောင်းတာဘက်ကိုအရေးကြီးကိစ္စသွားစရာရှိလို့နောက်တော့ကြာနေပြီထင်ပါရဲ့မြတ်သားဒီလိုဝင်ပြောတော့သိအောင်ကလည်းဟုတ်တယ်လေးလေးကျုံမင်းမမီးပွားရခက်နေလို့တောင်းတော်ရောက်ကသူနာပြုတ်စီရမာတွေသွားပင်ရမှာအိမ်ရင်လည်းမလိုက်နိုင်တာစိတ်မရှိပါနဲ့လေးလေးရေဒီလိုပြောလိုက်တော့အဖိုးကြီးကလည်းဩရောက်တော့ခဏပဲငါတို့ရဲ့ငါတူတို့ကိုအဲဝင်မပြူလိုက်ရရင်ဦးလေးဘလို့လို့စိတ်ကောင်းပါမလဲခဏတော့နားပြီးသွားကြပေါ့ဒီရကသင်းအောင်နဲ့မျက်တာလဲတယောက်မျက်နှာတယောက်ကြည့်ပြီးတော့ခေါင်းကိုအသာငြိမ့်လိုက်ကြတယ်အဲ့ဒီလူကြီးကိုအားနာရလဲပါတာကိုနွားတွေကိုတော့လဲမဖြုတ်ပြီးတော့တိုင်တနေရမှာကြိုးကြည့်ထားခဲ့ပြီးသင်းအောင်နဲ့မျက်တာကအဲ့ဒီလူကြီးခေါဆောင်ရအိမ်ထဲကိုလိုက်ပါသွားကြပါတယ်အိမ်ကြီးမှာအပြင်းမဲ့ရရင်းနေကြီးတွေဝအောင်တုတ်ထားတာမို့မဲနေနေပြီးမဲ့လဲအိမ်ထင်းမှာတော့ရှင်းအောင်လဲမှုလဲရရင်းနဲ့ခင်ညာထေဝါစာရှိလို့နေပါတယ်ရှေခေမြမအတုံးဆောင်နေဖြစ်တဲ့ရွံ့အုပ်ဆွန်းအုပ်တွေကိုလည်းသူ့နေရာနဲ့သူတည်တက်လာပါစွာစီထားတာမဟုတ်ရှေအောင်ပြောက်လိုက်တဲ့ရောက်နေတယ်လို့ပဲသိအောင်နဲ့မြတ်သာခန်းစားလိုက်ရပါတယ်ဒီနောက်အဲ့ဒီအဖိုးကြီးမှသူတို့ကိုကျုံးစက်ဒီကုန်းနေမှာထိုင်စေပါတယ်တိုင်ကြပါဦးငါတို့တော့အဘစားစရာတော့စရာတခုယူပေးပါဦးမယ်နေပါစီဗျကျုပ်တို့ခဏနေပြန်ကြမှာပါဗျအဖိုးကြီးဒီလိုပြောမှပဲဘိုက်ထဲကတကူကြီးမြည်လာပြီးတော့ဘာမှမစားခဲ့ရတဲ့အရာကိုသတိရလာကြတော့တယ်။ဒီအကအဖိုးကြီးလေ။သမီးစပယ်အဘအဲ့တွေပါလာတကွယ်စားစရာတော့စရာယူခဲ့ပါအောင်ကွယ်။ရှင်းပါလာပြီလာပြီ။လူကမမြင်ရသေးပေမဲ့လေအဲ့ဒီအတန်ဆာဆာလေးကိုတော့သင်းရောင်ရောင်မျက်တာပါကြားလိုက်ကြရတယ်။အတန်ချားရောင်နဲ့ပဲအဲ့ဒီမိမပြိုလေးမှာတော့ဘလောက်ပင်ချုံမော်လာပါလိမ့်မလဲဆိုတော့ကတော့သူတို့လည်းမခံမဲနိုင်ပါ။တောင်းအောင်ကြတော့လင်မဲငယ်လေးတခုကိုကန်ပြီးတော့မင်းမပြောလေးတရားသူတို့ရှိရာကိုရောက်လာပါတော့တယ်။လေမင်းနဲ့မှလည်းစားတော့ဖွေရတတိဝလံတွေအပြည့်အမောက်ထဲထားပါတယ်။သင်းရောင်နဲ့မျက်တာလည်းအဲ့ဒီမင်းမပြောလေးကိုမြင်တော့ဗစက်အောင်သားဖြစ်ပြီးတတင်းကချက်တည်တည်သွားမိတယ်။အဲ့ဒီမင်းမပြောလေးကမြမဝိစုံကိုတည်တဲ့လာဝါစာဝိစင်ထားပြီးတော့သူတို့ရှိရာကိုအိမ်တွေကြီးစွာရှောက်လာနေပါတယ်။လူမရောက်သေးပေမဲ့လည်းသူမရဲ့ကိုသိန်းရက်နဲ့ဖြစ်ရတူတဲ့စပယ်ပန်းရက်နဲ့လေးကိုသင်းရောင်တို့ဥစွာခန်းစားမိကြတယ်။မင်းမပြိုလေးရဲ့အသားအရည်မှာဝါမှုအီးဆက်နေပြီးဖွင့်ထားတဲ့ရှင်နမောနဲ့ဆွင့်ကားတဲ့တင်းနဲ့စောတေးသွေတဲ့ခါကလေးကိုလည်းပိုင်ဆိုင်ထားပါသေးတယ်။လူလားနဲ့သမီးဥစ္စာဆောင်လေးလားဆိုပြီးခွဲခြားဖို့ပင်သူတို့မင်းမပြိုလေးရဲ့အလမှာအခက်တွေ့နေကြပါတယ်။တင်းရောင်မှာတော့ကမပိုင်ဇနီးမယားရှိရမို့စိတ်ကိုချုပ်တီးနိုင်ပြီးမဲ့လေ။လူပြိုပြစ်တဲ့မြက်တာမှာတော့အဲ့ဒီမင်းမပြိုလေးရဲ့အလမှာရင်မူးစည်းဝယ်လို့နေပါတယ်။အဲ့ဒီမင်းမပြိုလေးလည်းတည်တီးပန်းကိုသူတို့ရှိမှာချပေးပြီးရနာသူမရဲ့အဘဆိုသူအဖိုးကြီးရဲ့နဖေးကိုတောင်းရပြီးတော့မြန်လောကကိုအသာချထားလိုက်ပါတယ်။ငါတို့တော့စားနော်။ဘာမှအားနာမနေနဲ့။တင်းရောက်မှာတော့ဗန်းဒီတလုံးကိုယူပြီးတော့ကြိုက်ဝါလိုက်ပြီးမလဲ။မြက်တံမှာအဲ့ဒီမိမပြိုလေးစီကိုရောက်နေတဲ့အကြည့်ကိုအခုချိန်အထိမလွှဲနိုင်သေးပါ။ကဲ။ဒီရမောင်ရင်ကတော့အဘသမီးကိုအတော်သဘောကျနေရထင်နေကွယ်။ဒီအခါမှာမြက်တံလည်းရှက်ကူးရှက်ကန်းဖြစ်သွားပြီးတော့နေမင်းနဲ့ကတိတော်ဒီတလုံးကိုယူလိုက်ပြီးခေါင်းကိုငိုင်းဆိုင်ချလိုက်ပါတော့တယ်။အဘနာမည်ကိုလည်းမှတ်ထားကြအောင်ဦးဒိတ်ပါတယ်။တိုင်းစည်းစီရာကြီးပေါ့ဟိုရာကအဘရဲ့တူမလေးစပဲတဲ့သမီးစပဲဒါအဘရဲ့ကျေးဇူးရှင်မောင်ရင်လေးတွေပဲဒီကစပဲဆိုတဲ့မိမပြိုလေးကခေါင်းကိုအသာငိမ့်ပြပါတယ်ဟုတ်ကျိုးတို့မှတ်ထားလိုက်ပါမယ်မျက်တံမှာတော့စိတ်ထဲမှာအော်စပဲတဲ့လားဘန်းကလေးလိုပဲမင်းအလာနဲ့မင်းအစင်မင်းရနကတိတ်ကိုလောက်ပေါ်တာပဲမင်းကလေးရေးဆိုပြီးတော့တွေးတော်နေမိပါတယ်ဂိုင်သမီးထိုင်လေးအဘလည်းပင်မဲမိတော့နားတော့မယ်ကွယ်စကားပြောကြည့်ကြအောင်ဒီအမောင်ရင်လေးကငါသမီးကိုအတော်သဘောတွေ့နေပုံရတယ်ကွယ်ဆိုပြီးတော့ရှုံတော့ပြောရင်နဲ့ဈေးစရာကြီးဦးဒိဘထွက်သွားပါတော့တယ်သင်းအောင်လေးအိမ်ကိုပက်ကြည့်အောင်မဲဆိုပြီးတော့ထွက်သွားပြန်တာမို့အိမ်ကြီးရဲ့အေကဲအတွင်းစပယ်လေးနဲ့မြတ်တာသာကြံခဲ့ပါတော့တယ်ဒူးစင်နာကသင်းအောင်နဲ့မြတ်တာမှာဒီအိမ်ကြီးရဲ့ရောက်ခဲ့ပြီးရနောက်မှာတော့လာရဲ့ကိစ္စတွေကိုမေးမမသိမေးရုံနေခြင်းပဲဖြစ်ပါတယ်ညအတော်နဲ့တဲ့ဒီမြတ်တာနဲ့စပယ်မှာ
စကားရေပက်မွေအောင်ပြောဆိုနေကြတယ်။အချင်းတော်လေးတော့မှကိုမြတ်သားတော့အိတ်ချင်နေပြီလား။စပယ်အိယာအတင်ပြင်ပေးမယ်လေ။ဟုတ်သားပဲ။အချင်းတော်အတော်လေးနေပြီ။မနေ့မှပဲအကိုကိုလည်းရွာကိုပြန်တော့မယ်။ကောင်းပါရှင်။အကိုတို့ကတော့ဖျားခဲနေမှပဲအိတ်လိုက်ကြပေါ့။လို့ရရှိရင်စပယ်ကိုပြောဘာမှအားမနာနဲ့နော်။အင်းမအကူကတော့မပြောင်းချင်တော့ဘူး။စပယ်နဲ့ပဲတည်တပင်တက်တဆုံနေသွားချင်တယ်။မြတ်သားကဒီလိုပြောရင်လည်းစပယ်လက်ကိုလမ်းဆွဲလိုက်ပါတယ်။အိုးအဲ့လိုမလုပ်ပါနဲ့ကိုမြတ်သားရဲ့။စပယ်တို့အတူနေရမှာပါ။အဘနဲ့အရင်တိုင်မခြင်းမသိရဲ့။စပယ်သဘောပါဗျာ။လက်ကလေးကိုအသာလုပေးလိုက်တော့စပယ်မှာသူတို့အတွက်အိစီယာနီယာတွေပြင်ဆင်ပေးပြီးထွက်သွားလိုက်ပါတော့တယ်။ဘာရဲ့ကြောင့်မှမသိသင်းရုံနဲ့မြတ်သားမှာလူရောစိတ်ရောနွမ်းနေနေကြပြီမို့ခေါင်းနဲ့ခေါင်းထိဆက်လိုက်တာနဲ့တပြိုင်နဲ့အိမ်မောကျသွားပါတော့တယ်။မနက်ခင်းနေရောင်ကြီးကလေးတစနဲ့စကသင်းရောင်ရဲ့မျက်လုံးပေါ်ကိုစူကနေကြလာပါတယ်။သင်းရောင်လေအဲ့ဒီအလင်းရောင်ကြောင့်မျက်စိနှစ်ဖက်ကိုပုတ်တဲ့နဲ့တစ်ချက်များအကျောဆက်တန်းဝေလိုက်ပါတယ်။ပြီးမှမျက်လုံးကိုအသာဖွင့်ကြည့်လိုက်တော့ဟာသူမြင်လိုက်ရတဲ့အရာတွေကသင်းချိုင်းမြေစာပုံတွေမတ်တန်အကျိုးပဲ့တွေကလည်းဟိုတစုဒီတစုပြန်ကျဲလို့ခွေးရီရက်သွားတဲ့အချို့နေရာတွေမှာတော့လူယိုးကောင်းနေဒူးယိုးတွေကိုလည်းကြောက်မက်ဖွယ်တွေ့လိုက်ရပါတော့တယ်။သူ့ရဲ့နှဘေးမြေစာပုံလေးမှာတော့မျက်တာတယောက်အိမ်မောကျနေပါတယ်။ဒီကမှာတင်းအောင်လေတေးကြပြီညညကငါတို့တက်ကေဝဲရော်မှာအိတ်ခဲ့ကြတာပဲဟာငါမင်းမဒီလိုတွေ့မှာဇနီးတဲ့မိနယ်ကိုတတိယသွားပါတော့တယ်ဟေ့ကောင်မြတ်တာမြတ်တာဒါစင်းမအောင်ဟာတင်းအောင်ကလှုပ်ကလှုပ်ကနှိုးလိုက်တော့မြတ်တာလည်းတီးတအားညင်းနေစပင်းစပင်းဆိုပြီးတော့ရေရွံ့နေပါတော့တယ်ဘာစပင်းမှမရှိဘူးကမင်းအိမ်ရဲ့နေရာကိုကြည့်ဒီကမှာမြတ်တာလေသူကြောချအိနီယာကိုကြည့်လိုက်တော့အမလေးပြဆိုပြီးတော့ထခုံမာတော့တယ်သူအိနီယာကလူသည်မြေစာပုံတစ်ခုအပေါ်မှာမဟုတ်ပါလားပြီးရင်တော့သိအောင်လေသူတို့အိတ်ဆက်ခဲ့ကြတဲ့မြေပုံလေးတွေကိုကြည့်မိလိုက်ရမှာမြေပုံတစ်ခုရဲ့ကပီးတန်လေးမှာဦးဒိဗာအသက်65နှစ်ဆိုပြီးလကောင်းကျန်မြေပုံတစ်ခုမှာကမတ်စပယ်အသက်22နှစ်ဆိုပြီးလကောင်းအတီးတီးကြောချံဝင်တွေ့လိုက်ကြပါတော့တယ်မြတ်သားကြီးငါမင်းမမင်းတွေအသက်ကောရှိသေးလားမသိပါဘူးကွာနော်ရရှာပါအောင်ဟာတင်းအောင်ဒီလိုပြောတော့မြတ်သားလည်းသူ့ရဲ့ပစိုးကပုံးစားလေးအတွေ့တစုံတရာကိုထိုးပွက်လိုက်ပါတယ်။ဘာရဆိုရကိုတော့တင်းအောင်လည်းဆက်စုပြီးမေးမနေတော့မင်းရဲ့ကိစ္စကပိုပြီးအရေးကြီးနေမှာမဟုတ်ပါလား။တကယ်လို့မြတ်သားဖွက်လိုက်တဲ့အရာလေးမှာစပယ်ပန်းရင်နဲ့လေးတင်းနေတဲ့ပိုဝါအနီစာကလေးဆိုပါရင်ကံကောင်းစော်နဲ့ပဲနွားနကောင်နဲ့လဲကလေးမှာအပင်ကြီးတစ်ပင်အောက်မှာငကိုမူလအတိုင်းမပြတ်မယွန်းရှိနေရကိုတင်းအောင်နဲ့တွေ့လိုက်ကြရတယ်။ဒီအခါနွားနဲ့လဲကိုပြင်ပြီးတော့ထန်းတစ်ပင်ရွာကလေးစီကိုဒုံဆန်ခီးပြင်းနေခဲ့ကြပါတော့တယ်။ရွာလေးတဲ့ရောက်တော့သိန်းအောင်ရဲ့အိမ်ရှိမှာတကြီးအပါဝင်ရွာကလာသားတွေစုရုံးစုရုံးလုပ်နေကြပါတယ်။လက်တဲ့ဒေါသောင်းရင်တို့လည်းလူများစုပြီးတော့စကားစင်ပြီးပြောနေရကိုကြည်နေတယ်။သိန်းအောင်သတိလေးချင်တယ်လို့ဖြစ်သွားပါတော့တယ်။ငါမင်းမတိပြီလားမသိဘူးကွာ။မြက်တာလည်းအဲ့ဒီလူတွေကိုကြည့်ပြီးတော့ဝေခွေးရခက်နေပါတယ်။တကြီးဟိုမှာကိုသိန်းအောင်တို့ပြန်လာနေပြီဗျာ။ဟေးဘယ်မလေးဟာချက်ပေါင်းကလည်းနဲ့ဝင်းလာနေတဲ့သင်းအောင်တို့ကိုတွေ့လိုက်ရတာကြောင့်တကြီးကိုတရေပို့ပါတယ်။တကြီးလည်းသင်းအောင်တို့ကိုမျက်မှောင်ကြီးကြုံပြီးကြည့်နေတယ်။ဒီကောင်ကလာမလေးစီရော။သင်းအောင်လည်းသူတို့ချင်တဲ့ရောက်တော့လဲကိုရက်ပြီးခုံဆင်းมาတော့တယ်။တကြီးကြုံမိမှရော။လူလုံးမှသာတညာလုံးတဝေထိုးနေပြီးအခုမှမင်းမိမှလားကွာ။ဆိုပြီးတော့ကုန်းကုန်ထားတဲ့လေတန်းကြီးနဲ့ပြောပြီးသင်းအောင်ရဲ့ဘိုက်ကိုတတောင်းနဲ့တွတ်လိုက်ပါတယ်။ဒီကောင်သင်းအောင်လည်းဘိုက်ကလေးကိုလက်နဲ့ပိုးရင်နဲ့အရက်လက်တဲ့ကြီးဒေါသောင်းရင်စီကိုပြေးပြန်လာတော့တယ်။အကြီးတော်ကျုံမိမအချင်းနေ။အမလီကောင်းမှတရေတော်အမွာဘူးလေးမွေးတယ်တော်ကလေးကမိခင်ရောကျဲမာနေပါရဲ့။ဒီအခါမှာတင်းအောင်လည်းမျက်ရည်မူဖြင်းဖြင်းကြပြီးတော့တကြီးကြီးတော်ကိုဖက်ပြီးငိုပါတော့တယ်။ဒေါသောင်းရင်လည်းဝမ်းနဲ့ဝမ်းသာဖြစ်ပြီးတော့မျက်ရည်ဝဲဝဲကြီးနဲ့ကန်ဒီပီလို့ပေါ့ညာမင်းတို့မလာနိုင်တာနဲ့ကာလာသားအချုပ်ကိုလွတ်လိုက်တာလမ်းမှာနေစေးစရာကြီးတယောက်နဲ့တွေ့လို့ပေါ့သူရောက်လာပြီးရေတခက်ကိုမန်းပေးတယ်။အဲရေမန်းတက်လိုက်မှမင်းမယားမင်းနယ်လေမွေးရဖို့ရလွယ်သွားတာကွယ်။ဗျာစီးစီယာကြီးဟုတ်လားဗျာ။ဟုတ်ပါစီးစီယာကြီးနာမည်ကဘာပါလဲ။ဦးဒတ်တာဆိုလားဦးဒိတ်ပါဆိုလား။မောင်သိအောင်လွတ်လိုက်တယ်ဆိုပြီးပြောလို့ငါလည်းရုံကြီးနဲ့လက်ခံလိုက်တာ။စီယာကြီးကအတော်ဆွန့်နဲ့သိအောင်ရေး။မဟုတ်လို့ကတော့ခုချိန်မင်းမယားမင်းကလေးတွေကိုမြင်ရတော့မှမဟုတ်ဘူးကွာ။ဗျာသိအောင်ဒုတိယမိပြာမိသွားပါတော့တယ်။ညာကတမလုံးမှာစီးစီယာကြီးဦးဒိတ်ပါသူ့အိမ်ကိုလာလေသွားတယ်ဆိုပါလား။သိအောင်လည်းချက်ချင်းပဲအိမ်ဝင်ပေါ်ပြေးတက်သွားတော့နေချိတ်စွာအိမ်မောကြာနေတဲ့ဇနီးတဲ့မိနွယ်နဲ့အတူကလေးလေးနှစ်ယောက်ကိုဘေးမတိရမကတွေ့လိုက်ရပါတော့တယ်။ဒီဖြစ်ပျက်ကလေးဖြစ်ပွားပြီးသုံးလတိတိကြာတဲ့အခါမှာတော့
ထန်းနေပင်ရွာကလေးထဲမှာလူတယောက်ကိုကူကူတက်တဲ့အဆုံးစီရင်သွားခဲ့ပါတယ်။ဒေဗွန်တေကင်းကလည်းတာမန်နဲ့မတူစမ်းကြလာတယ်။ပဝါအနီစာကလေးနဲ့ကိုကူကူဇွဲချိုးချပြီးတက်တည်သွားသူမှာသင်းရုံရဲ့တငယ်ချင်းမြတ်တာပါ။မြတ်တာရဲ့အလောင်းကိုသွားထုတ်ကြတော့အင်းတစ်ခုလုံးစပယ်ပန်းရင်နယ်လေးတွေကတင်းလို့မျက်နှာတစ်ခုလုံးသွေးဆုပ်ဖြူဖက်ပြီးတော့အသက်ဝိညာဉ်ကင်းမဲ့နေတဲ့တငယ်ချင်းမြတ်တာကိုကြည့်နေတယ်။မင်းကောင်းရသူကတိလောင်းပါစေတငယ်ချင်းရဆိုပြီးတော့တာသင်းရုံတယောက်တီတိုရေယိုးမိလိုက်ပါတော့တယ်။ဟုတ်ကဲ့ပါခင်ဗျာဒီဇလန်းလေးကတော့ဒီလောက်နဲ့ပဲအဆုံးသတ်တော့ပါရခင်ဗျာအားပေးနှားဆင်ကြတဲ့စောက်လီမြတ်ရဲ့အသင်ချင်တဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးတင်ရှိပါရခင်ဗျာ